အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရမိချွေဆိုပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာခန်းကဏ္ဍတွေကိုကျွန်တော်တို့ကအစင်တိုင်း series ဆွဲတာမျိုးပေါ့နော်အခုမှကျွန်တော်တို့ဒီလိုမျိုး1နဲ့2နဲ့ကိုထားပြီးရင်ကျွန်တော်တို့အောက်ထပ်ကိုဒီလိုဆွဲချလိုက်တာပေါ့အဲ့ဒါကြတော့ကျွန်တော်တို့ကဒါ Face series ဆွဲတာလို့ခေါ်တယ်အဲ့လိုမျိုးကျွန်တော်တို့ကခဏန်းနေအများကြီးဆွဲတယ်ပေါ့ဥပမာကျွန်တော်ကဒီနေရာမှာဆိုတော့တစ်ကပြီးတော့14လောက်ထိပဲဆွဲထားတယ်ဒါလို့ကျွန်တော်တို့က90 100 200စသဖြင့်အောက်ထပ်ကိုခန်းကဏ္ဍတွေကိုဆွဲချမယ်ဆိုရင်အခုလိုမျိုးမဟုတ်ဘဲနဲ့ကျွန်တော်ဒီတက်ပို့ပြီးတော့မြန်ဆန်တဲ့နည်းပေါ့နော်အဲ့တော့ကျွန်တော်တို့ကဒီနေရာမှာဒါ column လိုက်ပဲဖြစ်စေဒါမှမဟုတ်ကျွန်တော် row လိုက်ပဲဖြစ်စေပေါ့နော်နံပါတ်တက်တဲ့အခါမှာအလင်းမြန်ဆုံးနဲ့ကျွန်တော်တက်လို့ရမယ့်နည်းကိုမျှဝေပေးမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ဒီနေရာမှာ number 1ပဲထားလိုက်မယ်ပေါ့နော် number 1ထားပြီးသွားတဲ့အခါကျရင်သူ့ကိုကျွန်တော်တို့ကအောက်ထဲကို column လိုက်စီချလိုက်နော်အဲ့ဒါဆိုကျွန်တော်တို့ကဒီ number 1ရှိတဲ့ set ကွက်လိပ်စာကို set select မှတ်ပါပြီးရင်ကျွန်တော်တို့ keyboard ကမြည် shortcut key ကကျတော့ကျွန်တော်တို့ order h at I S ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ် order AFIS ပေါ့နော်အဲ့ဒါနှိပ်ပြီးတော့ကျွန်တော်ဒီမှာ series ဆိုပြီးတော့အခုလိုပေါက်တစ်ခုကြားလာမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ကဘယ်လိုမျိုးလုပ်ချင်လဲပေါ့နော်လောလောဆယ်ကျွန်တော်ကဒီမှာ column လိုက်စီချင်တယ်ဆိုရင် column ဆိုတဲ့နေရာမှာ select ပေးပါပြီးရင်ကျွန်တော်ဒီနေရာမှာ step value ကတော့ကျွန်တော်တို့က1ပြီးတော့စမယ်ပေါ့နော်တကယ်လို့ဒီနေရာမှာလည်းကိုကစကျင်တယ်လို့စလို့ရတယ်1မဟုတ်ဘဲနဲ့ကျွန်တော်တို့အခြားကျွန်တော်တို့2 3 4စသဖြင့်ကျွန်တော်တို့ကစီလို့လည်းရတယ်နော်အဲ့တော့ကျွန်တော်ကဒီနေရာမှာ1ပြီးတော့မှကျွန်တော်တို့1 2 3 4 5စသဖြင့်အစဉ်တိုင်းစီမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်က stop value ဆိုတဲ့နေရာမှာကိုပေါင်း90ဖြစ်စေ900ဖြစ်စေချက်တလောက်ရိုက်ထည့်လို့ရတယ်နော်အဲ့တော့ကျွန်တော်ကလောလောဆယ်တော့90ပေါ့ကိုလိုချင်တဲ့ရေတွက်ကိုဒီမှာရိုက်ထည့်ပါပြီးရင်ကျွန်တော်တို့ okay ဆိုတာပေးလိုက်ဒါဆိုရင်ကျွန်တော်ကဒီနေရာမှာ1 2 3နဲ့သူစေသွားတာဟာဆိုရင်ကျွန်တော်အားလုံးပေါင်း90အထိပေါ့နော်ခင်ဗျာရေတွက်90အထိအောင်စီးပေးသွားတာဖြစ်ပါတယ်ဒါလို့ကျွန်တော်တို့ကဒီဘက်ကိုကျွန်တော်တို့ column လိုက်စီ row လိုက်စီကျင်တယ်ပေါ့နော်အဲ့တော့ row လိုက်စီကျင်တယ်ဆိုတော့ကျွန်တော် row လိုက်စီကျင်တဲ့နေရာမှာရိုက်လိုက် number 1ရိုက်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာ order h f I s တော့နှိပ်လိုက်နော်သူကတော့တခါလေကျွန်တော်ဒီနေရာမှာ cd in ဆိုတဲ့နေရာမှာတော့ row တိုင်းပဲဖြစ်နေလိုက်မယ်နော်အဲ့တော့သူ့တော့ဘာမှပြောင်းဖို့မလိုဘူးပြောင်းမှလည်းကျွန်တော်တို့က step value ဆိုတဲ့နေရာမှာဒီတိုင်းထားပြီးဒီဘက်မှာကျွန်တော်တို့ပြောင်းကျင်တဲ့ရေးအတွက်ပေါ့နော်ကျွန်တော်ဒီနေရာမှာတော့100လို့ထားမယ်ဆို100ရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ okay ဆိုတာပေးလိုက်ပါနော်တကယ်လို့ကျွန်တော်တို့က keyboard ကenter ခောက်မယ်ဆိုလဲ enter ခောက်လို့ရတယ်နော်ဒါဆိုရင်ဒီဘက်ထဲမှာအားလုံးပေါင်း100ထိအောင်သူသွားပြီးမှဖြစ်ပါတယ်နော်Okay ရတာဆိုရင်အားလုံးပဲစင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998821229ကိုဆက်သွယ်ဆောင်ရွက်မေးမြန်းနိုင်သလို Viber မိတစ်ဆင့်နဲ့ဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Messenger ဆက်သွယ်လို့ရဆိုရင်တော့ BC Computer Online Training ဆိုတဲ့ page မှာတစ်ဆင့်ဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye